လေမအတွင်ပြောင်းမီးကြီးလင်းတောက်ပါတဲ့ပဋိဘာဂနမိတ်ဖြစ်ပေါ်လာတဲ့အချိန်တမာတိထူထောင်ပါတယ်ဗျာ။လေမအတွင်ပြောင်းမီးပဋိဘာဂနမိတ်ဖြစ်ပေါ်လာသောအခါပဋိဘာဂနမိတ်ကိုယူ၍ပဋိဘာဂနမိတ်အာယုန်ကိုသာတည်နေသောစိတ်စဉ်ကိုသတိထားစောင့်ရှောက်ပြီးပထမဇန်ဒုတိယဇန်တတိယဇန်သတုတ္တရဇန်အထိတမာတိထူထောင်ပါတယ်ဗျာ။သတုတ္တရဇန်မှာနှစ်သက်အားရစွာတရားအားထုတ်ပြီးဇာမထလာတဲ့အခါပထဝီဓာတ်ကိုရှုပါတယ်ဗျ။မာမှု၊ကြမ်းမှု၊လေးမှု၊ပြောမှု၊ချောမှုကိုရှုပါတယ်ဗျ။ပထမဦးဆုံးမာမှုကိုရှုပါတယ်ဗျ။ခန္ဓာကိုယ်မှာမာမှုထင်ရှားတဲ့နေရာကိုယူပါတယ်ဗျ။တပည့်တော်ရဲ့အပေါ်သွားနဲ့အောက်သွားနှစ်ခုကိုဖိကြည့်၊ကြိုက်ကြည့်၊ထိကြည့်တဲ့အခါမှာမာမှုကိုထင်ထင်ရှားရှားတွေ့ရပါတယ်ဗျ။မာမှုထင်ရှားတဲ့နေရာမှာတစ်ဖက်သက်နှလုံးသွင်းပြီးတမာတိထူထောင်ပါတယ်ဗျ။ပြီးတော့မှခန္ဓာကိုယ်တစ်ခုလုံးမှာအဲ့ဒီမှာဒေနအောင်နေပြီးခန္ဓာကိုယ်တစ်ခုလုံးမှာရှိတဲ့မာမှုတွေကိုသိဖို့ရာအတွက်တပည့်တော်ခန္ဓာကိုယ်တစ်ခုလုံးကိုဟိုတပည့်တော်ရဲ့အသိဉာဏ်ကိုဖြန့်ပြီးမှရှုပါတယ်ဗျာတမာတိထူထောင်ပါတယ်ဗျာပြီးတော့မှကျန်းနာကိုထပ်ရှုပါတယ်ဗျာကျန်းနာကိုသိဖို့အတွက်ကတော့တပည့်တော်ရဲ့ညာဖက်လက်ဖမိုးကိုတပည့်တော်ဝတ်ထားတဲ့လုံကြီးချီချမ်းနဲ့ပုတ်ကြည့်ပါတယ်ဗျာကျန်းနာလေးရတဲ့အခါကျန်းတဲ့နေရာလေးကနေအာယုံစူးစိုက်ပြီးတမာတိထူထောင်ပါတယ်ဗျာဒီနေ့တော့တမာတိဖြစ်သွားတဲ့အခါမှာတကူလုံးကျန်းနာတွေကိုတိဖို့ရန်အတွက်ကျန်းနာတစ်ခုမကျန်သိရန်တပည့်တော်ရဲ့အတိညာအတိစိတ်အတိညာကိုတကူလုံးကိုဖြန့်ပြီးရှုပါတယ်ဗျာတမာတိထူထောင်ပါတယ်ဗျာတမာတိဖြစ်လာတဲ့အခါမှာမာမှုကိုရှိပြီးတော့ကျန်းမှုကိုပြန်ရှုပါတယ်ဗျာတစ်ခုရှုရင်နောက်တစ်ခုနဲ့ယင်းဤတော့အောင်တွဲပြီးရှုပါတယ်ဗျာတွဲပြီးရှုရင်နဲ့တမာတိဖြစ်လာပါတယ်ဗျာတမာတိဖြစ်တဲ့အခါမှာလေးမှုကိုရှုပါတယ်ဗျာလေးမှုကိုတိဖို့အတွက်တပည့်တော်ထိုင်နေတဲ့အတိုင်းဘဲဖက်လက်ပေါ်ညာဖက်လက်တင်ထားတဲ့အတိုင်းထိုင်နေရင်းကခါးကိုအနှဲငယ်ရှိကိုကိုင်းချလိုက်ပါတယ်ဗျာလက်ပေါ်မှာခန္ဓာကိုယ်ရဲ့လေးလံမှုဟာကျရောက်ပါတယ်ဗျာအဲ့လေးလံမှုကိုအာရုံထားပြီးနှလုံးသွင်းပြီးတမာတိထူထောင်ပါတယ်ဗျာယင်းဤတဲ့တမာတိဖြစ်သွားတဲ့အခါမှာတပည့်တော်ရဲ့အသိစိတ်အသိဉာဏ်ကိုဖြန့်ပြီးတကူလုံးမှာလေးနေတဲ့နေရာကိုတိဖို့ရန်အတွက်တကူလုံးကိုရှုပါတယ်ဗျာတမာတိထူထောင်ပါတယ်ဗျာယင်းဤတဲ့တမာတိဖြစ်သွားတဲ့အခါမှာမာမှုကြမ်းမှုလေးမှုသုံးလုံးကိုတွဲပြီးတော့ရှုပါတယ်ဗျာတမာတိထူထောင်ပါတယ်ဗျာတစ်ခုရှုရင်ကျန်တဲ့နှစ်ခုပါယင်းဤအောင်ရှုပါတယ်ဗျာမာမှုကြမ်းမှုလေးမှုကိုတစ်ခုပြီးတစ်ခုပြန်ရှုပါတယ်ဗျာမာမှုရှုပြီးကြမ်းမှုရှုပါတယ်ဗျာမာမှုကြမ်းမှုနှစ်ခုတွဲပြီးရှုပါတယ်ဗျာတမာတိထူထောင်ပါတယ်ဗျာပြီးမှလေးမှုကိုပြန်ရှုပါတယ်ဗျာမာမှုကြမ်းမှုလေးမှုတွဲပြီးရှုပါတယ်ဗျာယင်းဤရဲ့တမာတိဖြစ်သွားတဲ့အချိန်အထီကိုရှုပါတယ်ဗျာနောက်ဒုတိယထိုင်မှာကျတော့တပည့်တော်ကပြောမှုကိုရှုပါတယ်ဗျာဒါပေမဲ့ပထမဆုံးတော့တပည့်တော်မာမှုကြမ်းမှုလေးမှုကိုတွဲပြီးရှုပြီးတဲ့အခါမှသာသမာဓိထူထောင်ပြီးတော့ပြုံးမှုကိုရှုပါတယ်ဗျာပထမဦးဆုံးခန္ဓာကိုဖြေလျှော့ထားပါတယ်ဗျာအောက်နှခမ်းအတွင်းသားလေးကိုရှာနဲ့တွန်းထိုးလှုပ်ကြည့်တဲ့အခါမှအောက်နှခမ်းအတွင်းသားလေးရဲ့ပြုံးမှုကိုတွေ့ရပါတယ်ဗျာအဲ့ဒီပြုံးနေတဲ့နေရာမှာအာယုံစူးစိုက်နှလုံးသွင်းပြီးတော့သမာဓိထူထောင်ပါတယ်ဗျာယင်းဤတဲ့သမာဓိဖြစ်သွားတဲ့အချိန်ထူထောင်ပါတယ်ဗျာသမာဓိဖြစ်သွားတဲ့အခါမှတကူလုံးပြော့တဲ့နေရာကိုတိဖို့ရန်အတွက်တပည့်တော်ရဲ့အသိစိတ်အသိဉာဏ်ကိုတကူလုံးကိုဖြန့်ပြီးတော့ရှုပါတယ်ဗျာယင်းဤတဲ့သမာဓိဖြစ်တဲ့အချိန်ရှုပါတယ်ဗျာယင်းဤတဲ့သမာဓိဖြစ်သွားတဲ့အခါမှာမာမှုကြမ်းမှုလေးမှုပြောမှုဒီလေးခုကိုမာမှုပြီးကြမ်းမှုကြမ်းမှုပြီးလေးမှုလေးမာမှုကြမ်းမှုလေးမှုမာမှုကြမ်းမှုလေးမှုပြောမှုအဲ့ဒီလေးခုကိုထပ်တလဲရှုပါတယ်ဗျာအထက်ထပ်အခါခါရှုပါတယ်ဗျာတစ်ခုရှုရင်ကျန်တဲ့3ခုနဲ့ယင်းနီးလာတဲ့အထိကိုရှုပါတယ်ဗျာတော်တော်လေးယင်းနီးလာပြီဆိုတဲ့အခါမှာတော့ချောမှုကိုရှုပါတယ်ဗျာချောတာလေးကိုတိဖို့အတွက်လက်မနဲ့လက်ညှိုးနှာချောင်းကိုအသာပုတ်ကြည့်တဲ့အခါမှာချောတာလေးကိုတွေ့ရပါတယ်ဗျာအဲ့ဒီချောတဲ့နေရာမှာအာယုံစူးစိုက်နှလုံးသွင်းပြီးတမာတိထူထောင်ပါတယ်ဗျာယင်းနီးတဲ့တမာတိဖြစ်သွားတဲ့အခါမှာခန္ဓာကိုယ်တစ်ခုလုံးရဲ့ချောမှုကိုတိဖို့ရန်အတွက်မိမိရဲ့အသိစိတ်အသိဉာဏ်ကိုတစ်ခုလုံးကိုဖြန့်ပြီးရှုပါတယ်ဗျာတမာတိထူထောင်ပါတယ်ဗျာယင်းဤတဲ့တမာတိဖြစ်သွားတဲ့အခါမှာမာမှုနဲ့တမ်းမှုတွဲပြီးရှုရဗျာပြီးတော့မာမှုတမ်းမှုလေးမှုတို့ကိုတွဲပြီးရှုပါတယ်ဗျာတမာတိထူထောင်ပါတယ်ဗျာမာမှုတမ်းမှုလေးမှုတွဲပြီးပြောမှုနဲ့လေးလုံးတွဲပြီးရှုပါတယ်ဗျာတမာတိထူထောင်ပါတယ်ဗျာတမာတိထူထောင်တဲ့လေးလုံးတွဲပြီးယင်းဤလာတဲ့
တမာတိထူထောင်တဲ့ရင်းနှီးတဲ့တမာတိဖြစ်လာတဲ့အခါမှာချောမှုနဲ့တွဲပြီးငါးလုံးကိုရှုပါတယ်ဖေ။တမာတိထူထောင်ပါတယ်ဖေ။ပထမတစ်လုံးမမှုကိုရှုတာနဲ့ကြံတဲ့ကြမ်းမှုလေးမှုပြောမှုချောမှုလေးလုံးနဲ့ရင်းနှီးလာတဲ့အထိတမာတိထူထောင်ပြီးရှုပါတယ်ဖေ။အထက်ထက်ခါခါရှုပါတယ်ဖေ။တစ်ခုရှုရင်တစ်ပြိုင်တည်းအားလုံးတည်ရတဲ့အထိကိုရှုပါတယ်ဖေ။မာမှုကြမ်းမှုလေးမှုပြောမှုချောမှုတို့ကိုတလုံးပြီးတလုံးလုပ်ငန်းစဉ်တိုင်းတွဲရှုသွားပါတယ်ဖျာတော်တော်လေးရင်းနှီးလာတဲ့အခါမှာတမာတိဖြစ်လာတဲ့အခါမှာနောက်ဆုံးတလုံးဖြစ်တဲ့ပေါ့မှုကိုရှုပါတယ်ဖျာပေါ့တာကိုတိဖို့အတွက်လည်းတပည့်တော်ရဲ့လက်ညှိုးတစ်ချောင်းလေးဘယ်လက်ပေါ်တင်ထားတဲ့ညာလက်ကလက်ညှိုးတစ်ချောင်းလေးကိုဖြည်းဖြည်းလေးကွေးပြီးတော့မှအသာအရာလေးမှားကြည့်တဲ့အခါမှာပေါ့မှုကိုတွေ့ရပါတယ်ဖျာအဲ့ဒီပေါ့တဲ့နေရာလေးကိုအာရုံစူးစိုက်ပြီးတမာတိထူထောင်ပါတယ်ဖျာရင်းနှီးတဲ့တမာတိဖြစ်သွားတဲ့အခါခန္ဓာကိုယ်တစ်ခုလုံးရဲ့ပေါ့မှုကိုသိဖို့ရန်အတွက်မိမိရဲ့အသိဉာဏ်အသိစိတ်ကိုတစ်ခုလုံးကိုဖြန့်ပြီးရှုပါတယ်ဗျာထက်ခါထက်ခါရှုပါတယ်ဗျာတမာတိထူထောင်ပါတယ်ဗျာတမာတိဖြစ်သွားတဲ့အခါမှာမာမှုကြမ်းမှုလေးမှုပြောမှုချောမှုပေါ့မှု၆လုံးကိုတစ်ပြိုင်တည်းရှုပါတယ်ဗျာနောက်ထိုင်ထိုင်နေမှာလဲ၆လုံးတွဲ၆လုံးတွဲခါလဲတစ်ပြိုင်တည်းရှုပါတယ်ဗျာပြီးတော့လမ်းညွန်တွန်သားပြီးတင်ကြားပေးပါဗျာသိင်ပါတယ်ဗျာအတွေ့အကြံမှာဆိုရင်ကရုပ္ပထဝီ၊လဟုပ္ပထဝီ၃လုံး၃လုံးစီရှိတယ်။တစ်ခုရှုမရှန်င်ပါဗျဉာာဏ်နဲ့၅ခုအသိဉာဏ်နဲ့မှတွဲပြီးထင်သွားဖို့နော်တင်ပါဗျာတွဲပြီးထင်သွားဖို့တွဲလာပြီးဉာဏ်နဲ့မှထင်လာပြီးဆိုတစ်ပြိုင်နဲ့တစ်ပြိုင်နဲ့သူရှင်းနီးလာလိမ့်မယ်လေနော်တင်ပါဗျ။ာအဲ့အရာကရှင်းတ်ပြီးလားရှင်းတ်ပြီးလားတင်ပါတယ်ဗျာအဲ့ဒီဓာတ်တွေရောညီရဲ့လားမိပါတယ်ဗျာညီရဲ့လားလို့ဘိုဓာတ်ကတင်ပါဗျာတင်ပဘါိုဗျဓာာတ်ကပိုလွန်ပြီးတော့သိတယ်ဒီဓာတ်ကမသိဘူးဒီဓာတ်ကလွန်ခဲ့တယ်ပိုပြီးထင်ရှားတယ်ဒီလိုမျိုးမညီမမျှတယ်ဖြစ်နေလားမဖြစ်ပါဘူးဗျာအားလုံးညီပါတယ်ဗျာအဲ့ဒီမှာစရှုတဲ့ကိုကဒီမာကျန်လေးပြောချောဖို့ဆိုတဲ့ဓာတ်လေးပါမှာတဘာဝလက္ခဏာတွေမှာဘယ်သူ့ကိုမှမျက်နှာသာမပေးရဘူတင်ပါးဗနျာော်မျက်နှတာင်သပာါဘယ်သူ့ကိုမှမပေးရဘူးညီညီမျှမျှသူ့ရှိနေသူ့အတသင်ိပပါဲသွားရတယ်တင်ပါဗျာခန္ဓာကိုယ်မှာမာမှုဆိုတာကမာတယ်မားရည်ဆိုတာတွေကအများကြီးရှောက်ပြောလို့ရတယ်။ဘာပဲဒါဖြစ်တဲ့ဟိုမှာတစ်သားကိုဖိချိလိုက်လဲမားတယ်ကြောက်တုံးကြီးကလည်းမားတယ်တန်တုံးကြီးကလည်းမားတာပေါ့မားတာတွေကသူ့မျိုးစားနဲ့သူရှိကြတယ်လေ။အဲအဲ့ဒါမတွေပနဲ့လည်းဘာမှမပတ်သက်ဘူး။ကိုယ့်ရဲ့ခန္ဓာမှာြမာားတာလေးဘယ်တော့ပဲအသိဉာဏ်နဲ့မှထင်တယ်လေပေါ့။အဲသူ့တရင်ှိပါပဲဒါတော့တော်ပြီ။အဲ့ဒီအမားကလေးနဲ့အားမရဘူးဆိုပြီးဖြည့်ဆွတ်လို့မရဘူးဖြည့်ဆွတ်လိုက်တာနဲ့လွန်ကဲသွားမယ်တင်ပါဗျာအဲအဲ့ဒါကြောင့်သူ့ရှိနေသူ့အတ္တိဓာတ်တွေမန္တန်ကောလို့ဘသူ့မှမျက်နှာသာမပေးဘဲနဲ့ညီညီညွညွညီညီညံ့ညံ့ကြောသားရင်သာမခွဲခြားပဲဘုံ928သောမေတ္တာကမ္မထံကဲ့သို့မျိုးပဲနော်ဘသူ့ကောင်မှကြောသားရင်သာမခွဲခြားပဲနဲ့အကုန်လုံးဒီမာသမေတ္တာအပိုင်းခြားပြူအောင်လေ့ကျင့်ပြီးမှရှေ့ကိုတက်ရတယ်လို့ပဲဒီဓာတ်တွေလည်းထုတ်နည်းတူပဲဒီဓာတ်ကလေးကရှုလို့ကောင်းပါတယ်ဒါလေးကဦးစားပေးပြီးရှုနေမယ်ဒီလိုမလုပ်ရအောင်ညီညီမျှမျှသွားမှအခက်ခဲလည်းမရှိဘူးတက်တက်တာတာနဲ့တမာရီထူထောင်လို့ရတယ်ဒီကမ္ဘာအားတထင်ုတ်ရပပါင်ဗျမာန်းနေလိုက်တာဒါမဟုတ်သေးဘူးလေနော်ဒါမလိန်တင်ပမါာဗျာလို့ပေါ့မလိန်မာလို့ပေါ့ဒါတွေကလည်းအာရချင်တတ်မှုမရှိလို့ဆိုပြီးတော့ဖြည့်ဆွတ်ပြီးလုပ်လို့အဲ့ဒါပင်မညတာပဲအမှန်မှန်ကမ္မထာအထုတ်တယ်ဆိုတာကသူ့ခန္ဓာနဲ့သူကတော့ဟိုငြိမ့်သက်မှုချမ်းသာမှုအေးချမ်းမှုအားတော့ရှိကိုရှိသွားရမှာပဲလေနော်ပင်မနေတယ်ဒီလူမျိုးကြီးဖြစ်နေတယ်ဆိုရင်အားထပြီးတော့ခေါင်းကြီးခဲပြီးတော့ထလာရဒီအလုပ်တွေကမဟုတ်ဘူးလေနော်တင်ပါဗျာဟုတ်ပြီဟုတ်ပြီဟုတ်ပြီကြံတဲ့ဓာတ်တွေကိုထပ်သွားမယ်ယူစီဖွဲ့စီဟုတ်လား
对嘛，皮啊？啊，有谁说啦？这对路路，这一路路，吹路路，金牛路路，对路路，我东升路过大山修路天嘛，西开对开呢？对嘛，皮啊？哎，罗，哎哩，第二天呢，请我们那些吹团的来团呢，哎哩，吹个呢，有味道，大罗，一大杯我的，苏大伯呢，谁的？哎哩，有谁说的？有谁没说的？苏大伯修他妈的土壤。ထိုတော်နဲ့ဆိုတဲ့မှာလည်းပဲခုနပထဝီဓာတ်မှာသမာဓိဖြစ်အောင်ရင်လို့တင်ပါဗျာပထဝီဓာတ်မှာသမာဓိမဖြစ်ခင်မှာမာအာနာပါနာပရမဇန်ဒုတိယဇန်တတိယဇန်သုရဒဇန်ဖြစ်အောင်သမာဓိလို့အဲ့ဒီသမာဓိမတဖင်ြစ်ပခင်ါမှာစိတ်ငြိမ်စေရအောင်လို့စိတ်ငြိမ်တစင်ေပရအောင်မလို့ခင်မှာခန္ဓာကိုယ်ဖြစ်လျှော့ဒီလိုမျိုးတဒင်ုက္ပခါန္ဗဒျာနဲ့သူယိုယိုတည်တည်ဒီလိုမျိုးလောက်ရတာတင်ပါဟုတ်လို့လို့ဒီလို့လို့ဟိုပြပြဒီပြပြမလုပ်အောင်လေနော်တင်ပါဗျာကဲဟုတ်ပြီမာဇန်နေပြောချောပေါ်နဲ့မာဇန်နေပြောချောပေါ်ခောက်ခောက်ခါခါရှုသမာဓိဖြစ်သွားပြီဆိုရင်ယောစီရှုလိုက်အဲယင်းနေ့လို့သမာဓိဖြစ်ပြီဆိုရင်ထိရှားတဲ့တဏှာသမာဓိဖြစ်ပြီဆိုဒီကောလုံးယောစီမှုအစောဓာတ်ပေါ်လေနော်ဒီမှာအဲ့ပဒီြဓာတ်ကိုရှုပြီအဲ့ဒီကုလုံးရှိနေတဲ့ယောကြသားကြရေချမ်းရှိနေတဲ့ဒီအေဒအစုဒယောစီးမှုကိုပြဖို့ရန်အတွက်သူကသူရှိနေပြီသားနော်ဒီဓာတ်တွေကိုမဖြန့်ရဘူးလို့ရှေးဥပါဟံပြောထားပြီမိမိရဲ့အသိဒီစိမတ်ှာအပသိဉာဏ်ကိုသာဖြန့်ပါြဒီဒါမှရာဲ့ပကမ္ြမထမ်းရဲ့အလုပ်ဉာဏ်ရဲ့အလုပ်တွေပါဉာဏ်ကိုဖြန့်ပါဒါကိုဆိုလိုတာလေနော်ဒီမှာပြအဲ့ဒီတော့ယင်းဤသွားပြီသမာဓိဖြစ်သွားပြီဆိုလို့ရှိရင်ဖြန့်မိရှုလို့သမာဓိဖြစ်သွားပြီဆိုရင်ဟောပထဝီဓာတ်နဲ့ပြန်လုံးအောင်မာဇန်လေးပြောချောပေါ့ကျော်စီခောက်ခောက်ခါခါရှုပဲ6ခုလုံးယင်းဤသွားပြီးသွားမှဖွဲ့စည်းဖွဒဲ့ီစမှည်ားပလေြးကိုရှုဖို့ရန်အတွက်ကလည်းပဲပုံစံတူတစ်ခုတော့ယူရမှာပေါ့နော်ဒီမှာပြလက်ငါးချောင်းဒီလိုလေးဆုပ်လိုက်တဲ့ခါကြလို့ရှိရင်တော်ယုံမော့တအားဆိုရင်တအားအာယုံယူနေရမယ်တော်ယုံမော့သတိလေးသဒီာမှလေးာဆုံးလိုက်ဖွဲ့စည်းမှုတွေရမှာပဲဒါမှမဟုတ်ရင်လည်းဒပဲီလမက်ှကာပြကဝုတ်ကောညာလက်ကလေးနဲ့သာလေးတရားထိုင်နေရင်နဲ့အသာလေးညှင့်ကြည့်လိုက်မညှင့်ခင်ကလည်းညှင့်လိုက်တာနဲ့မတူဘူးလေညှင့်လိုက်တဲ့ခါကျတော့ဟောဖွဲ့စည်းမှုဖြစ်သွားပြီအဲ့ဒီသဘောကိုပေါအောင်ယူရမယ်တမာတိထူထောင်ရမယ်တနည်းအားနော်တမအဲ့တော့ယင်းနှီးလို့သမာဓိဖြစ်သွားပြီဆိုရင်တစ်ခုလုံးဖွဲ့စည်းမှုကိုသိဖို့ရတယ်။တွဲမိမိရဲ့အသိစိတ်အသိဉာဏ်ကိုဖြန့်မိလို့ရှုပါ။ယင်းနှီးလို့သမာတဓမိဖပြစ်ြသွားပြီဆိုလို့ရှိရင်မာဂျန်လေးပြောချောပေါ်ယောစီဖွဲ့စည်းခောက်ခောက်ခါခါရှုပေးဟုတ်လား။တမပြ6ခု6မျိုး10မျိုးသဘာဝလက္ခဏာ10မျိုးတွဲပြီးယင်းနှီးသွားပြီဆိုနောက်သွားမယ်တေဇောဓာတ်တေဇောဆိုတာကဘာသာပြန်တာကတော့မိဓာတ်လို့ပြန်တာပေါ့လေနော်ဒီမှာပြမိဓာတ်ဆိုတော့မိဆိုတာလူတိုင်းသိတယ်ပူတယ်လေပမိဆိုတာပူတယ်မဟုတ်ဘူးလားြဒီကမဲှာမပိြဓာပတ်ူဆိုပပါေလေမပဲ့ြအဲ့ပလိုပူတဲ့မိဓာတ်မျိုးကြီးမရှိဘူးလေမရနိုင်ဘူးလေနော်ါဒီမှာပြအဲ့ဒီတရားထိုင်တဲ့အချိန်ကကျတော့ဘယ်လက်ဘွားပေါ်မှာညာလက်လေးတင်းတော့ဝေထွေးမှုလည်းမရအောင်လားရပါတယ်ပြအဲ့ဒါတေဇောပဲလေဒါပဲရှိတယ်မဟုတ်ဘူးလားတင်မပြတင်မပဒါပြဲသိချင်ရမယ်မိဓာလို့ပြောတော့မိလို့ပို့အောင်ဘာမှမရှိရမလဲမိပုံနာမိပုံနာကိုသက်ထိုင်မရအောင်မဟုတ်လားတင်မပြဟင်ဝေသူရှိနေသူအသိသွားမယ်တမင်ရမှိပတြာတွေကိုရှောက်ပြီးတော့ဖြည့်ဆွတ်လို့မရဘူးဖန်တီးလို့မရဘူးမလုပ်ရအောင်နော်တင်မအဲ့ပြလိုတင်ကြည့်လိုက်ခါကျရင်နွေးထွေးမှုလည်းရတယ်တော်ပြီအဲ့ဒီမှာရှုမှာပေါ့ဒီမှာပြကဲနွေရာသီပညာဆိုရင်လည်းပဲကိုထိုင်နေတရားထိုင်နေဆိုကြဆိုပေါ့လေအပူချိန်လေးလာဟနေတယ်ရတယ်ရှုပေါ့အဲ့ဒီကနေပြီးတော့ဒီမှာပြအားတခါတလေလည်းပဲဝင်လေသည်အေးတယ်ထွက်လေသည်နွေးတယ်တဲ့ရင်ကောင်းနေရထွက်လာတော့ရင်ကောင်းတဲ့ကရင်ကောင်းတဲ့ဆက်ယုံတဲ့ထွက်လာတဲ့လေဆိုတော့လေနွေးတာဒီမှာပြ
အဲ့ဒတယ်ါမအှာမပြင်ြရလားဆိုတော့အဲ့ဒါလည်းအမြင်မရဘူးနော်တယ်မှာကပဲြရတဲ့နေရာနေသွားတော့ဟုတ်လားဒါလေးနတဲ့ယ်ပဲမှာသွပားကြည့်လိုက်ဟုတ်လားအဲ့ဒီြတမယ်ှာမှတာမပာြရီတူတော်ယင်းနီလို့တမာရီဖြစ်သွားပြီဆိုလို့ရှိရင်တစ်ကိုယ်လုံးနှွေးနေတာလေးကိုသိဖို့ရန်အတွက်မိမိရဲ့အသိစိတ်အသိဉာဏ်ဣဇာဒဘေဒအယောကြာသားကြာရေကြာပိုင်းခြားမရှိအယောကြာသားကြာလိုက်မရှာနဲ့ကျွင်းကြံမရှိလို့တဲ့စကားပဲနော်တယ်မှာပြလေအဲ့ဒီတော့တစ်ကိုယ်လုံးရှိတဲ့နှွေးထွေးမှုဆိုတဲ့ထေဇောတတ်ကိုသိဖို့ရန်အတွက်မိမိရဲ့အသိစိတ်အသိဉာဏ်ကိုသာဖြန့်ပြီးတော့ရှုယင်းနိလိုသမารတယ်ိမှဖာြစ်ပသွြားပြီဆိုလို့ရှိရင်ပြီးခဲ့တဲ့ပထဝီဓာတ်အာဘောဓာတ်နဲ့ပေါင်းချိတ်ဆက်မှုရှိအောင်တွဲပြီးတော့မာဂျန်လေးပြောချောဖို့ယူစီဖွဲ့စီဖို့ခေါင်းခေါင်းခါခါဒါရှုပေးရမယ်ကျန်တဲ့ယောတယ်ဂီမှတာွေပလည်းြကုန်မှတ်ထားကြနော်နောက်ဝီထက်ကပြောနေရမှာတယောက်တယောက်ပြောဘယ်လောက်ကြာသိလားအော်မနောက်လူတွေစောင့်ရတာလေအဲ့ဒီတော့နောက်လူတွေကကိုယ်လှည့်ကြရင်လဲဒါလေးအဲ့ဒီအသံဖိုင်လေးတိမ့်ထားလားတိမ့်ထားလဲဆိုရင်ပြီးပြီအဲ့ဒါကိုယ့်ကိုနားထောင်ပြီးရှုပ်ပဲဟုတ်လားကပ်ပြီးသွားပြီပူနှွေးထွေးမှုပြီးသွားရင်အေးကဲအေးဒါတယ်လမေးသပိြဖို့ရန်အတွက်အေးဒါလေးသိဖို့ရန်အတွက်မိမိကတရားထိုင်နေတယ်ကဲမိမိကခြေထောက်လေးကိုအခင်းရဲ့အောက်ကျန်းကင်းကလေးနဲ့ထိအောင်ဒါလေးခြားကြည့်လိုက်ရင်အေးဒါလေးရနိုင်တယ်ဒါမှမဟုတ်ဝင်တလယ်ေမသပည်အေးတတ်တယ်အဲ့ဒီကရရင်ယူမယ်ပရိမောဂကဝင်လာတဲ့လေယာခန္ဓာကိုယ်တဏျာမလာတိုးလို့အေးဒါလေးရလာအဲ့ဒီကယူမယ်ကြိုက်တဲ့နေရာကယူအေးဒါရရင်တော်ပြီတယ်မပြကဲအေးဒါလည်းပဲတေဇောပဲပူဒါလည်းတေဇောပဲအေးဒါကိုလည်းဥတုပဲပူဒါကိုလည်းဥတုပဲတဲ့နော်တယ်မပြအဲ့ဒီတော့အေးဒါဆိုတာလည်းပဲသူ့ရှိနဲ့သူ့အသိပဲလေနော်နှွေးထွေးမှုရဲ့ဆန့်ကျင်ဘတက်ယ်မပဲပြအေးဒါဟိုရေခတဲယ်မလို့ပအေြးအောင်လုပ်လို့မရဘူးရနိုင်ပါမလားမရနိုင်ပါဘူးပြရနိုင်ဘူးလေရှိမှမရှိပဲအဲ့ဒီလိုသွားတပယ်ြမီးတော့ပဖွင့်ပြီးလို့မရဘူးနော်ဒါပို့ပြီးတော့နားလေြသဘောပေါက်ပင်မအောင်မလုပ်ဖို့သူ့ရှိနေသူ့တယ်အမသိပရှိြတာလေးနဲ့ရောက်ရဲတင်းတယ်အောင်စိတ်ကိုဆုံးမပြီးတော့ဒီဓကမထမ်းတဲ့ဗမာတိထူတော်အောင်ဟုတ်လားတယ်မပြแกหอบีตะเนี่ยมายินดีโลตะมาริဖြစ်ပြီဆိုရင်ตะโกလုံးเอနေတာသိဖို့ရန်အတွက်မိမိရဲ့အသိစိတ်အသိဉာဏ်ကိုသာဖြန့်ပြီးတော့ရှုပါตะมาริထူထောင်ပါယင်းนี่โลตะมาริဖြစ်သွားပြီဆိုလို့ရှိရင်ဒါကတော့တေဇောတက်လည်းပဲအောင်မြင်သွားပြီကပတုယအဘောတေဒီဇမှောာနဲ့ပေါင်းမယ်မာဂျန်လေးပြောချောပေါ်ယူစီဖွဲ့စီဖူအေးခေါက်ခေါက်ခါခါရှုပါတဲ့ဒီမှာပြကပြီးသွားပြီဆိုလို့ရှိရင်တဲ့ဝါယောဒတဲ့ဝါယောဒဆိုတာထောက်ကံမှုတွန်းကံမှုဟလာဒအီမမှာာပဂြျန်လေးပြောချောပေါ်ယူစီဖွဲ့စီဘူအေးမှာခေါက်ခေါက်ခါခါအကျဉ်းများစွာသမာဓိထူထောင်ယင်းဤလိုသမာဓိဖြစ်သွားပြီဆိုရင်ထောက်ကံမှုတစ်ခုအာယုံယူတဲ့ခစစ်ပတိယ်ုမင်းလောက်ပကိုမိမိရဲ့အသိဉာဏ်ကိုကတ်ထားမင်းြတယ်မခပစြစ်ပိုင်းလောက်ကိုခစစ်ပိုင်းလောက်ဖြစ်နေတဲ့နေရာဌာနကိုအာယုံယူရမယ်တယ်မအပာယြုံယူထားပြီးတော့မိမိရဲ့ခန္ဓာကိုယ်ကိုဘယ်ဘက်ကိုအသာလေးယဉ်ကျေးမယ်ညာဘက်ကိုအသာလေးယဉ်ကျေးမယ်တယ်မပအဲ့ဒြီခစစ်ပိုင်းလောက်ကနေပြီးတော့အပေါ်ပိုင်းခန္ဓာကိုယ်တစ်ခုလုံးကိုထောက်ထားတဲ့သဘောလေးတယ်မပြထောက်ထားတဲ့သဘောလေးနော်တဘယ်ောမလေးပအဲ့ဒီြသဘောဆိုတဲ့အဲ့ဒီသဘောလေးကိုသဘောလေးဆိုတဲ့ထောက်မှုဆိုတဲ့အာယုံကိုယုတ်ရှုသမာဓိထူထောင်ယင်းလိုသမာဓိဖြစ်တသွယ်ားမပြီပဆိုတဲ့ဒီကိုယ်လုံးထောင်ထားတာလေးကိုယောကြသားကြာရေကြာပိုင်းခြားမရှိဆုံးဖြတ်ချက်ချပြီးတော့မိမိရဲ့အသိစိတ်အသိဉာဏ်ကိုဖြန့်ပြီးတော့ရှုပါတယ်မပြအောင်မြင်သွားပြီဆိုရင်မာဂျန်လေးပြောချောပေါ်ယူစီဖွဲ့စီပူအေထောက်ခေါက်ခေါက်ခါခါကြိမ်များစွာရှုပါတယ်မပြပြီးမှရင်တွန်းကံမှုတဲ့ထင်တယ်မရှပားတဲ့ြလွယ်ကူတဲ့1 byte ချက်ဤဝန်းကျင်ပတ်ချ1 byte ကိုလက်တော်စာလောက်ကိုမိမိရဲ့အသိစိတ်အသိဉာဏ်ကိုဖြန့်ကျက်ထားလိုက်တယ်မပြပြီးသွားရင်ဝင်လေထွက်လေသူ့ဟာသူဖြစ်နေတယ်သူ့လို့သူလုပ်နေတယ်နော်အဲ့ဒီခါမှာတယ်တွမန်းကပံမှုသဘောလေးကိုရအောင်ယူမယ်တွန်းကံမှုြတယ်စေမထပားြမယ်
မရွတ်နေရဘူးအဲ့တွန်းကမဟုတ်သမာဓိတို့တော်ရင်းနှီးလို့သမာဓိဖြင့်တစ်ဘုံလုံးတွန်းကနေတာသိဖို့ရန်အတွက်မိမိရဲ့အသိစိတ်အသိဉာဏ်ကိုဖြန်းပြီးတော့ဆုံးဖြတ်ချက်ချပြီးတွန်းကမဟုတ်ကိုရှုပါ။ဒါရင်းတနှင်ီးပလို့ါသဆရမာာဓိဖြစ်သွားပြီဆိုရင်အောင်မြင်ပြီဒါလေးပါတော့အကုန်လုံးပေါင်းမယ်သဘာဝလက္ခဏာတွေကိုမာကျန်လေးပြောချောပေါ့ယောစီဖွဲ့စီပူအေးထောက်တော်ခေါက်ခေါက်ခါခါရှုပါ။အဲယင်းနှီးလို့သမတာင်ဓပိါဖဆြစ်ရသာွားပြီအသိဉာဏ်ထဲမှာဒါရီကတွဲသွားပြီဆိုရင်မိမိရဲ့ဉာဏ်မိမိရဲ့အသိစိတ်မိမိရဲ့အသိဉာဏ်ကိုမိမိရဲ့ခန္ဓာကိုယ်အပေါ်ကနေခြုံငုံပြီးတော့လည်းပဲဒီမှာကျန်လေးပြောချောဖို့ယောစီဖွဲ့စီပူအေးထောက်တော်ခေါက်ခေါက်ခါခါရှုဉာဏ်နဲ့ခြုံငုံလို့ရှုလိုတက်ယ်လမို့လည်းပဲအစဉ်ပြေပြီဓာတ်ရီတွဲပြီးထင်ပြီးသမာဓိလည်းဖြစ်နေပြီဆိုလို့ရှိရင်ဓာတ်ကိုသတ်မှတ်ပေးမာကျန်လေးပြောချောဖို့အာယုံကိုယူပြီးပထဝီဓာတ်ယောစီဖွဲ့စီအာတယ်ယမုံှာကိဆုရယာူပြီးတော့ဒေဇောဓာအာဘောဓာပူအေတးယ်အမှာာယဆုံရကိာုယူပြီးဒေဇောဓာထောက်ကံမှုတွန်းကံမှုအာယုံကိုယူပြီးတော့ဝါယောဓာပထဝီဓာတယ်မှာဆရာအာဘောဓာဒေဇောဓာဝါယောဓာဒီဓာတ်တွေကိုတစ်ခုစီတစ်ခုစီစဉ်ဉင်သုံးဓာတ်ရှုပွားပြီးနေထိုင်ရမယ်သမာဓိတူတော်တယ်မှာဆရာကဲယခုပြောလိုက်တာသူ့အရင်နဲ့သူ့အရင်နဲ့တပိုင်းချင်းတပိုင်းချင်းကျွမ်းကျင်ပြီးမှတဆင့်ချင်းတဆင့်ချင်းပူပြီးသွားရမယ်နော တယ်မှ်။ဒာါဆ၄ရရာက်လောက်မှတခါတရားရှောက်တာ၂ရက်၃ရက်၄ရက်လောက်မှတရားရှောက်တာဖြစ်ချင်းကြောင့်ကြိုပြီးပေးထားတာလောဘကြီးပြီးတခါတည်းမနိုင်မနှင်းသွားမလုပ်နဲ့ဟုတ်လား?တယ်မှာဆရာတယ်မှာဆရာတို့တော့ဟစုူးတ်စပြမ်းီပါဟုမတ်ယ်ပဖြီေဟုတ်ပြီတယ်မှာဆရာကျေးဇူးများကြီးတယ်မှာဖေ